children ဘာပေးထားလဲဒီ matter matter port token discovery space ဒီ link လေးကိုနှိပ်လိုက်တယ်ဆိုရင် website ဆာမျက်နှာလေးကိုရှာဝမ်းမှာရှာတော့ကြောက်စမ်းဒီကိုကျွန်တော်တို့တစ်စင်းလေးတွက်ကြည့်လိုက်ပါဘာသာဆိုင်ရင် 3D view ရှိမယ်ပြီးတော့အခန်းတစ်ခန်းလေးစီဒီသူ့ရဲ့ဒီကျွန်တော်လုပ်ပေးထားရဲ့အဲ့နေရာလေးနဲ့တစ်စင်းလေးကျွန်တော်တွက်ကြည့်လိုက်အဲ့လိုမျိုးကိုကတည်းကပလေးဆိုရဲ့အားလေးနှိပ်ပြီးတော့ကျွန်တော်ရဲ့တဆင်းလူလဲရှောက်သူလဲရှောက်ကြည့်လို့ရတယ်အပလီကားဘာလို့မလုပ်ဘူးလဲဘယ်လိုလဲဒီဘက်ကဖြူးစက်ခွန်အစစ်အစစ်ဒီကဖုန်းနဲ့ပြကုန်တယ်လေဒီဖြူးစက်ခွန်ဆိုတာလေးကိုနှိပ်လိုက်တဲ့ဆိုတော့ဒီစခွန်ပြင်းပြင်းရပါတော့ဒါတော့ဒီမှာရှိတဲ့ပြင်းအထက်ပြင်းကျောင်းပြားဒီမှာဘယ်လိုမျိုးဝေးတာလဲမောက်လေးကိုရှိရှိဘာလဲရှောက်တယ်ဒီနေ့ဘာတဆင်းရဲသွားလို့ရလို့ဘောဆင်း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 ပနေရပါဘူး။ဟုတ်ပြီလေပုံမှန်ကျောင်းအချက်တက်ပြီ။ပေါ်တဲ့ဒီလိုပဲ။ဘာလို့အချင်းရလဲ။ကျွန်တော်ကဆင်းရဲကြည့်ရတယ်ဆောင်းလို့ပတ်ချည်ဥစားတဆင်းပြောရပြန်တယ်ဒါအရင်ရှိလို့တဆင်းပတ်ချည်ပါမိုက်တယ်ဒီမှာတော့ဘယ်လိုလဲဆိုတော့ဒီပေါ်ပါအဝိုင်းလေးတော့တဆင်းလေးဒီလိုရှိနေတဆင်းချောင်းလို့စတာလေးဝမ်ဝမ်လည်းမျိုးစုံတက်ကြည့်ရအောင်ဘောလုံးစားလိုက်ဟိုက်ကြည့်ရအောင်ဒေတာလေးဒီလို့ရယ်တစ်စင်းတစ်စင်းချောက်ချီရအောင်ကျွန်တော်ကတော့ခေါင်းကိုထချင်တယ်ဒီမှာဥပရေအချိကိုချက်ပြီးရစောပါလိုက်ပြီးတော့ထွက်လာရတာမောခရဲမျိုးတော့ချက်ငယ်မှာအဲကျွန်တော်တစ်စင်းမကြည့်ကြပါလို့တိုက်လို့ပါတယ်။အခုကျွန်တော်နေတော့ကျွန်တော်အပြင်မှာလည်းဒီကဲ့အပြင်ကျွန်တော်တွေ့နေတဲ့အတိုင်းဖြစ်စီမျိုးဒီအစိုက်တွေနဲ့တစ်စင်းဒီလိုကျွန်တော်ကြည့်လို့ရပါတယ်။ဖော်လင်းလို့ရပါတယ်။ခွင့်ရကြုံရလို့ရှိနေတဲ့ပြင်တော့တွားပြီးကြည့်ကြပါဦး၊လေ့လာကြပါဦး။
ဆုံးမိသူလေးကိုရှုမယ်ဝိရှုရအောင်ပြန်လိုက်တော့ကျွန်တော်ပြန်မဟုတ်ချင်းကြတော့တော့ဘာပါလဲအဝိုင်းလေးတိုင်းတော့တစ်ဆင်းနေကြည့်ပါ